လာပါဗျာ Chess Maru Channel ရဲ့ပြောကြိုးဆိုပါရယ်ဒီနေ့မှာတော့ The First World Chess Championship 1886 Match ရဲ့ Game Day 2 Review လုပ်သွားပါမယ် Game Day မှာတော့ဖြူဘက်က Steiner စားပြီးတော့နောက်ဘက်က Zubatov ကစားတာပါတယ်ဘယ်နဲ့စကြည့်မယ်ဆိုလို့ရှိရင် E4 E5 Knight F3 Knight C6 Bishop B5 Steiner ကရှေ့ပွဲရရလို့မျိုးပဲBishop B5 ထုတ်ကစားရဲ Spanish Open နဲ့ Relobas Open နဲ့ကိုရွေးရတယ်။ Knight F6 စူပါတော့ Berlin Defense နဲ့တုံ့ပြန်လာပါတယ်။ Castlegan Side Knight takes E4 Rook E1 ရင်းနေပေါ်နေကိုထပ်ပြီးတော့ကင်းကိုအုပ်ွက်လှမ်းယူရဲ Knight D6 Bishop ကိုစားမဲ့ချိန်နဲ့ Knight takes E5 လောဆယ်မှာဖြူကသူ့အမြင်နဲ့ C6 ကမြင်းကိုစားပြီးတော့နောက်ကရထားနဲ့ဖွင့်ချက်လုပ်မယ်။နောက်ပြီးတော့ Queen ကိုပါတိုက်မယ်ဆိုပြီးတော့ချိန်ရောက်တာပါ။ရှေ့ပွဲမှာတော့နောက်က Knight takes E5 စားပြီးတော့တုံ့ပြန်ခဲ့ပါတယ်။အခုပွဲမှာတော့ Bishop E7 ဆိုပြီးတော့အသာလေးရွှေ့ထားတယ်။ Bishop D3 ခုနကလိုမျိုးဖွင့်ချက်လုပ်လို့မရတော့တဲ့အတွက်ကြောင့်မလို့ Bishop နဲ့ခံဝါးကြီးဖြစ်တဲ့အတွက်ကြောင့်မလို့ဖြူက Bishop ကိုနောက်ပြန်ဆုတ်လိုက်တာပါ။အခုလိုမျိုး D3 ကွက်ကိုနောက်မဆုတ်ဘဲနဲ့ F1 ထိနောက်ဆုတ်လဲရပါတယ်။ပွဲထဲမှာတော့ Steiner ကအနောက်ရဲ့ king side ကိုမြန်မြန်တိုက်ရှင်တဲ့အတွက်ကြောင့်မလို့ Bishop ကို D3 ကိုနောက်ဆုတ်တယ်။ Castlegan side Queen H5 ဒီကွာကြီးကတော့အရင် aggressive ဖြစ်ပါတယ်။ Saw CU Steiner က A7 အပေါ်ကိုသူ့ရဲ့ Queen ရဲ့ Bishop ပြန်နဲ့စားချက်ပြီးမိမ့်မယ်ဆိုပြီးတော့ချိန်ရောက်ထားတယ်။ဒီနောက်မှာဖြူကရိုးရှင်းနဲ့ Knight F3 နောက်ဆုတ်ပြီးကစားလဲရပါတယ်။နောက်လည်းအကြောင်းမှာ C3 တက် Bishop ကို C2 ကိုပို့တာပဲဖြစ်ဖြစ်ဒါမှမဟုတ် F1 ကိုပို့တာပဲဖြစ်ဖြစ်လို့ပြီးကြအောင်မှာ D4 တက်အဲ့လိုတွေကစားလဲရပါတယ်။ပွဲထဲမှာတော့ဖြူက Queen H5 ဆိုပြီးတော့ကောက်ရွှေ့ရယ် F5 အနောက်ကဖြူရဲ့ Bishop လမ်းကြောင်းကနေပြီးတော့သူ့ပေါ်နဲ့လှမ်းပိတ်ပြီးတော့မိကွက်ကနေကာဝယ်ရတယ်။Knight C3 Knight takes E5 Rook takes E5 Jesus Queen ကိုပြန်မောင်းလာပါတယ် Queen at 3ဒီနားလေးမှာ Steiner က inaccuracy move ကိုရွှေ့လိုက်ပါတယ်ဒီနားမှာနောက်ထပ်လှုပ်လို့ရတာရတော့ဖြူ Queen ကို D1 ထိနောက်ပြန်ဆုတ်လဲရပါတယ်တခုရှိရာဒီ move ကနည်းနည်းလေးရော passive ဖြစ်ပါတယ်ဒါပေမဲ့လို့position က equal ပဲဖြစ်နေမှာပါအဲ့လိုကစားခဲ့မယ်ဆိုလို့ရှင်နောက်လည်းကြာလို့ရှင်ပေါ်တက်ပျှောက်ကိုဒီဘက်ကနေထုတ်ရထားကိုလိုအပ်လို့ရှင်နောက်ဆုတ်အဲ့လိုတွေကစားလို့ရှင်ညီများကွက်ပဲဖြစ်မှာပါကွန်ပျူတာကတော့ပိုကောင်းတဲ့အကွက်တစ်ကွက်ကိုထပ်ပြတာပါသေးရဲ့အဲ့ဒါတော့ Queen ကို E2 ကိုနောက်ဆုတ်တာပါဒီအကွက်ကိုရုတ်တရက်ချိလိုက်လို့ရှင်တော့ဖြူရထားရဲ့နောက်ပြန်ဆုံးမဲ့လမ်းကြောင်းကို Queen နဲ့ပိတ်ခံလိုက်တဲ့အတွက်ကြောင့်မလို့ကျထားစန္ဒာကြီးမှာထရမီဝါပြီးလို့ထင်စရာရှိပါတယ်။အကွက်နဲ့ဝါပြီးလို့ထင်စရာရှိပါတယ်။အဲ့ခါကြလို့ရှင်အနက်ကဘီရှော့ access ဆိုပြီးတော့ရွှေ့မယ်။တကယ်လဲယထားထရမီလို့ဖြစ်သွားပါတယ်။ဒါပေမဲ့အကွက်ကတော့မနေဘူးလို့ပြောပါတယ်။ဒီနေရာမှာအဖြူအနေနဲ့ 95 ဆိုပြီးတော့ခုံတက်ခဲ့မယ်ဆိုလို့ရှင် position ကို equal ဖြစ်နေအောင်ထိန်းထားနိုင်မယ်လို့ပြောပါတယ်။တကယ်လို့များဒီနေရာမှာအနက်ကရထားနဲ့ Bishop ကိုတန်တန်ဆိုပြီးတော့လာလဲခဲ့မယ်ဆိုလို့ရှင်ဖြူအောင်တာနိုင်တယ်ဆိုပြီးပြောပါတယ် Queen takes E5 ပြန်စားမယ်ဘာလို့လဲဆိုတော့အနက်ကင်းစားရဲ့ powerful defender ဖြစ်တဲ့ Dead Square Bishop ကမရှိရတဲ့အတွက်ကြောင့်မလို့ပါအနက်ကင်းရှိရ Dead Square ရရန်အားနေဝပါတယ်နောက်လည်းကြရင်ကျုံရင်ဖြူက B3 တက်မယ် Bishop ကို B2 ကိုထုံမယ်ဒီ A1 H8 ဒါကကိုယ်နဲ့အားနေပြီးတော့G7 တို့ H8 တို့အဲ့အကွက်တရားနေပြီးတော့မိဖို့တွေချက်ဖို့တွေချောင်းနိုင်ပါတယ်တကယ်လို့အခုနေအနက်ကကွင်းဒီ8တို့ကွက်မျိုးရွှေ့ပြီးတော့ကွင်းချင်းတိုက်ခဲ့မယ်ဆိုလို့ရှိရင် Queen D4 C6 Knight C7 Queen E1 check Bishop F1 Knight B5 Knight takes B5 C takes B5 စားပြင်ကစားပြီးတော့ဖြူအသာရနိုင်မယ်ပြောပါတယ်နောက်လည်းကြလို့ရှိရင်ဒီ Dead Square Bishop ကပြင်ကိုထွက်လာမယ်ဒီရထားကလည်းစန်တာကိုရောက်လာပါလိမ့်မယ်အဲ့ဒီအချိန်မှာအနောက်ဘက်ကဒီ Bishop ဒီရထားတွေက Queen side မှာအ
အကွက်အနေငယ်ကြားတဲ့အထိပိတ်မိနေမှာပါတကယ်လို့ဒီနားမှာအနက်ကရုတ်ကြီးရေရွှေခဲ့မယ်ဆိုလို့ရှင်တော့ Nighters Channel ခွာချက်ပြေသွားပြီးတော့ရထားရပါလိမ့်မယ်တကယ်လို့ဒီစစ်လို့ပံပြိုးရွှေ့ပြီးတော့ဘရှော့ကိုဖြည်းချင်းထုတ်ဖို့လုပ်လို့ရှင်လည်းအဖြူအားထုတ်တာပုံမြန်ပါတယ် B3 တက်မယ်ဘရှော့ B7ဘရှော့ B2 အဲ့လိုတွေကစားပြီးတော့အဖြူအားနိုင်နိုင်ပါတယ်တကယ်လို့အခုလိုမျိုး95ခုံလာမျိုးလောက်ခဲ့လို့ရှင်အနောက်ဘက်အကောင်းဆုံးရွှေ့ကွက်ကတော့ဘရှော့ G7 ဆိုပြီးတော့ဒီရထားကိုမစားဘဲနဲ့ရိုက်ထားတာပါအဲ့ခါကျရင်ဖြစ်နိုင်တဲ့ရွှေဘွက်တွေအနေနဲ့ Rookie 7 Rooker 7 Bishop C4 Rook Ace E7 Knight E7 check King F8 Knight A8 Knight C4 Queen C4 Rook C8 အဲ့လိုတွေကစားပြီးတော့ position က equal လောက်ဖြစ်နေမယ်လို့ပြောပါတယ်ပွဲလေးပြန်ကြည့်မယ်ဆိုရင်တော့ဖြူကခုနပြရတဲ့ Wendy 2ရွှေ့ပြီးတော့ Rook Sacrifice လုပ်တဲ့ကွက်မျိုးတွေမရွှေ့ပါဘူး။ရိုးရှင်းမယ်။ Queen of 3ဆိုပြီးတော့ရွှေ့လိုက်ပါတယ်။ရွေချက်ကတော့ဒီရထားကိုပျောက်နဲ့နှက်ကလာတိုက်တာမျိုးလုပ်ခဲ့လို့ရှင်နောက်ကိုပြန်ဆုံးမယ်ဆိုပြီးတော့လှုပ်ထားပါ။ Thesis B3 ဖြူကသူ့ပျောက်ကို Fiend Cadeau နဲ့ထုတ်ဖို့ပြင်လာတယ်။Knight F7 ရထားကိုတိုက်တယ် Rook E2 ဒီနားလေးမှာတော့ဖြူအားမှားရွှေ့ပြီးပါတယ်ဒီနေရာမှာပိုကောင်းတဲ့အကွက်နေတဲ့အားတော့ရထားကို background ထိနောက်ဆုံးအတင်းနဲ့ပြောပါတယ်အဲ့ခါကြလို့ရှင် D5 တက်တာမျိုးဖြစ်မယ် Bishop B2 ရွှေ့ရာမျိုးဖြစ်မယ် position က equal လောက်ပဲဖြစ်နေမယ်လို့ပြောပါတယ်အနက်က center control မှာအသာရသလိုဖြူဘက်ကလည်း compensation အနေနဲ့ဒီ test square data ကိုလည်းယူထိန်းထားနိုင်ပါလိမ့်မယ်။ဝဲပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာအဖြူက rookie 2ဆိုပြီးတော့ရွှေ့ပါတယ်။ဒီကွာမကောင်းပါဘူး။ဘာလို့လဲဆိုရင်ဒီ e2 လို့ကွန်မျိုးကဒီအဖြူရဲ့မြင်းနေ bishop တွေ queen တွေရဲ့သွားလာနိုင်တဲ့လမ်းကြောင်းကိုပိတ်လိုက်တဲ့အတွက်ကြောင့်မလို့ပါ။မြင်းကအစ b1 ရဲ့ d1 ရဲ့ e2 ရဲ့သုံးဝက်ခုံနိုင်တာလေခု e2 တို့ကကခုံလို့မရတော့ပဲနဲ့ဖြစ်သွားပါတယ်။နောက်ပြီးတော့ bishop တွေ queen တွေရဲ့နောက်ပြန်ဆုံးနိုင်တဲ့လမ်းကြောင်းတွေလည်းမရှိတော့ပါဘူးခဏတာပိတ်သွားပါတယ်ဆက်ကြည့်မယ်ဆိုလို့ရှိရင် d5 အနက်က center ကို control လုပ်ထားတယ်သူကြပဲဒီနားမှာကွန်ပျူတာအနက်အတွက် draw ကြီးကိုတာနိုင်မဲ့တစ်ခွက်ရှိရဲဆိုပြီးတော့ပြပါတယ်အဲ့ဒါကတော့ knight g5 ဆိုပြီးတော့ကောက်ရွှေ့ရပါခုနကဖြူက rookie 2ရွှေ့ရတဲ့အတွက်ကြောင့်မလို့ဖြူ queen ကဒီ F3 ကဘေးပတ်လဲမှာပိတ်မိလိုမျိုးလေး trap မိလိုမျိုးလေးဖြစ်နေပါတယ်။အဲ့ဒါကိုဖွင့်အောင်ယူပြီးတော့ knight g5 နဲ့ queen ကိုလာတိုက်လို့ရှင်။ဒါရနိုင်တယ်ပြောပါရယ်။အဲ့ခါကြလို့ရှင် queen အနေနဲ့သွားစရာကွက်နှစ်ကွက်ရှိပါလိမ့်မယ်။တကယ်လို့များ queen e3 ဆိုပြီးတော့ရွှေ့ခဲ့မယ်ဆိုလို့ရှင် knight d6 bishop b2 d5 အဲ့လိုတွေကစားပြီးတော့အနက်ကဒါရနိုင်တယ်ပြောပါရယ်။ပါလို့လဲဆိုရှင်ဒီ center အကွက်ဒီအများကြီးကိုထိန်းထားနိုင်တယ်။နောက်ပြီးတော့နောက်တစ်လဲကြလို့ရှင် d4 တက်ပြီးတော့ queen နဲ့မြင်းတွေကိုခွာခွက်ယူမယ်ဆိုပြီးတော့ချိန်ရောက်ထားနိုင်တယ်။ queen ကလည်းသွားစရာအကွက်ကတိတ်မရှိပါဘူး။ဒီဘက်ချောင်းချောင်းကြီးပြေးလို့တော့ရပါတယ်။နောက်ပြီးတော့အနက်ကလမ်းကြုံလို့ရှင် bishop g5 လို့ကွက်မျိုးရှေ့ပြီးတော့ဒီဖြူ queen ကိုသွားစရာအကွက်တိတ်မရှိရောအောင်လို့ pressure ပေးလို့ရပါတယ်။ခုနပြတာကြီးကတော့ Queen E3 ရွှေ့ခဲ့လို့ရှိရင်ဖြစ်နိုင်တဲ့ရွှေ့ွက်တွေပါတကယ်လို့များ Queen F4 တက်ခဲ့မယ်ဆိုရင်ရောဘာဖြစ်သွားမလဲအဲ့ခါကြလို့ရှိရင် Knight D6 ရွှေ့ပြီးတော့ Queen ကိုတိုက်နိုင်ပါတယ်တကယ်လို့ Queen က F3 ကိုနောက်ပြန်ဆုပ်ခဲ့မယ်ဆိုလို့ရှိရင် Knight D4 ဆိုပြီးတော့ရွှေ့မယ်အဲ့ခါကျရင် Queen ရဲ့ရထားရဲ့ခွာကွက်နဲ့နှက်ကရထားရပါလိမ့်မယ်တကယ်လို့များ Queen ကG3 ကိုနောက်ဆုတ်ခဲ့မယ်ဆိုလို့ရှိရင် D5 တက် F3 Bishop H4 Queen E5 Bishop F6 Queen G3 F4 Queen E1 Knight D4 Rook F2
Rook e8. Queen f1. စားပြင်ကစားပြီးတော့နှက်ကများကြီးတာပါလိမ့်မယ်။ရုတ်တရက်ကြီးလိုက်လို့ရှင်အကောင်ရေးအတွက်ချင်းအတူပါပဲ။အဲဒီမဲ့လို့ဖြူဝဲကောင်တွေကရမ်းချက်နေရာမြင်ရပါလိမ့်မယ်။သူဖြင့်ဒီကွင်းဆိုလို့ရှင်e5ရထားဖြတ်ထားတဲ့အတွက်ကြောင့်မလို့တိတ်လှုပ်လို့မရပါဘူး။ဖြူကကလုံလုံးလှုပ်လို့ရလို့ရှင်သူပဲရှော့ကိုဘီ2ကိုပို့ပြီးတော့ရထားကို e5ကိုပို့ကောင်တွေလဲဖို့စူးစမ်းတော့ပဲလှုပ်လို့ရမှာပါ။ အဲ့ချိန်မှာနှက်ကတခြားအကွက်ကောင်းတွေရွှေ့ပြီးတော့ဒါစီရယူပါနိုင်ပါတယ်။နှက်ကောင်တွေကိုပြန်ချင်းကြတော့သူ့ပုံးတွေကစပေ့စ်အတဲယူနေရယူရနိုင်ပြီးတော့သူ့ရဲ့ရှော့တရလည်းဒါကနေရလုံးဝပွင့်ထွက်နေရဲ့။ညင်းရလည်းရန်အတဲဖြစ်တဲ့နေရာမှာရှိနေတယ်။လိုအပ်လို့ရှိရင် f5လိုအကွက်မျိုးခုန်တက်တာမျိုးတွေကစားလဲရပါတယ်။အဲ့လိုမျိုးနှက်ကအကွက်အနေထား position ကိုလုံးဝဒါစီရယူရနိုင်တဲ့အတွက်ကြောင့်မလို့ ဒီနေထားပါနဲ့တာပါတယ်တကယ်လို့များဒီနေရာမှာကွင်းက a4 လို့တောင်ဆုံးအကွက်တွေပြေးလဲမထူးပါဘူးအဲ့ခါကျရင် b5 တက်တိုက်တာခံရပါလိမ့်မယ် c4 ရွှေ့လဲပိုအောင်ဆိုးပါလိမ့်မယ်အဲ့ခါကျလို့ရှင် d5 တက်တိုက်မယ်ကွင်း a4 ရွှေ့ရင် b5 တက်တိုက်မယ် အင်းဒီအဖြစ်နိုင်ပါနိုင်ပါတယ်။ဘွဲပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာအနက်ကလုံးဝအသာရနိုင်မယ်။နိုင်ချီဖိုက်ဆိုတဲ့အကွက်လေးကိုလွတ်သွားပါတယ်။ရိုးရှင်းမယ် d5 တက်ပြီးတော့စန်တာကိုကောက်ပြီးတော့ကွန်ထရိုးလုပ်လိုက်တယ်။ဘျှောက် b2 ဖြူရရိုးရှင်းမယ်သူ့ဘျှောက်ကိုပြင်ကတူလုပ်ပြီးတော့ကင်းဆိုင်ကိုလမ်းချိန်တယ်။ဘျှောက် f6 အနက်ကလည်းရိုးရှင်းမယ် ဒီဖြူဘေးရှော့ရဲ့ a1 နှိပ်ချိတ်တာကနေရနေပြီးတော့ပြန်ပြီး challenge လုပ်ဖို့ပြင်လာပါတယ်။နောက်ပြီးတော့ကျုံလို့ရှင်မြင်းကို e5 ကွက်ကနေတစ်ဆင့်တက်ပြီးတော့ကွင်းကိုချိန်မယ်ဆိုပြီးတော့လှုပ်ထားတယ်။ဒါပေမဲ့ဒီကွက်ကိုကုမ္ပဏီကမကောင်းဆိုပြီးတော့ပြောပါတယ်။ဒီနေရာမှာလည်းအကူကောင်းတဲ့အကွက်နေနဲ့ knight g5 ဆိုပြီးတော့ပဲရွှေ့တင်တယ်ပြောပါတယ်။အဲ့လို့ဆိုလို့ရှင်ခုနကလိုမျိုးပဲဖြူကွင်းကသွားစရာအကွက်က draw လေးကိုနည်းမှာပါ။ နောက်ပြီးတော့နှက်ကခုနဒီဖိုက်တက်ထားတဲ့အတွက်ကြောင့်မလို့သူ့ရဲ့ b5 bishop a5 အဲ့လိုတွေကစားရလိမ့်မယ်ပြောပါတယ်။ဘွဲလေးရပြန်ကြည့်မယ်ဆိုလို့ရှင်တော့ဒီနေရာမှာအနက်က knight g5 ဆိုတဲ့အကွက်လေးကိုနောက်တစ်ခေါက်ထပ်လို့ရပါတယ်။bishop f6 ဆိုပြီးရွှေ့ရယ်ပိုဇီရှင်က equal ni ဘာလောက်ပြန်ဖြစ်သွားပါတယ်။rook e1 အဖြူကသူ့ရထားနှလုံးထပ်ပြီးတော့ e5 ကို control လုပ်ထားတယ်။ knight e5 ခုန်တက်လာလို့မရအောင်ထိန်းထားပါတယ်။ခုန်တာဒီနေရာလေးမှာ rook e1 ထပ်စားလို့ရှိရင် bishop a3 ရင်ရွှေ့ရာကိုကောင်းတယ်လို့ပြောပါတယ်။သူကတော့ဖြစ်နိုင်တဲ့ရွှေ့ဘက်တွေကိုတေလို့ပြရပါတယ်။knight e5 queen f4 rook e8 rook e1 g5 queen b4 king f7 f4 knight h3 c d3 rook takes e2 knight takes e2 queen b6 check အဲ့လိုတွေကစားပြီးတော့ position က equal လောက်ဖြစ်သွားမယ်လို့ပြောပါတယ်။ဘွဲပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာအဖြူကရိုးရှင်းလေးပဲ rook e1 ဆိုပြီးတော့ရွှေ့ရယ် queen d6 နောက်ကတခါ e5 ကွက်ကိုသူ့ကွင်းနဲ့ထပ်ထိန်းထားပါတယ်။နောက်ပြီးတော့ကျုံလို့ရှင် bishop ကိုပြင်ထုတ်ပြီးတော့ရထားနှလုံးဆက်မယ်ဆိုပြီးတော့ပြင်ဆင်တာပါ။ rook e8 ဖြူကအကောင်နေတဲ့ဘုလုပ်ပါတယ်။ bishop d7 rook takes a8 rook takes a8 knight d1 that square bishop ကျင်းကိုလဲမလားဆိုပြီးလှမ်းမိရယ် knight g5 ခုလဲမှာနှက်ကတော့ knight g5 ရွှေ့လိုက်ပါတယ်။ဒါပေမဲ့ခုနကလှည့်ရရာလောက်တော့ဒီ move ကရန် strong မဖြစ်တော့ပါဘူး။ queen e2 ဖြူကဒါလေးပဲကွင်းကိုရှောင်းလိုက်တယ်။ခုနကကြောင့်ရထားနဲ့ပိတ်ခံနေရတဲ့အတွက်ကြောင့်မလို့
ไอ้ไนจีไฟชวยอ่ะမျိုးอ่ะตลอดเลี้ยวที่อยากหมูရှိပါတယ်ဒါပေမဲ့အခုလက်မှာတော့တိတ်ပြီးတော့ที่อยากหมูမရှိတော့ပါဘူး Rookie 8 Queen of 1 Bishop takes B2 ဒီနေရာလေးမှာနန်းနေနဲ့ Bishop တင်အလင်းစလို့မလဲပဲနဲ့ထိမ်းပြီးကစားမယ်ဆိုလို့ရှင် position က equal လောက်ဖြစ်ပြီးမယ်လို့နဲလေးပွဲကိုဆက်ကစားလို့ရလောက်ပါတယ်ခုကတော့ဒီလိုမျိုးလေးရွှေ့ပြတာပါတယ်ဥမာဒီ4တက်ပြီးတော့ဒီ death square bishop ချင်းလဲမခံအောင်ပိတ်လိုက်မယ် rook takes e8 bishop takes e8 c3 c5 နောက်လဲကြလို့ရှင် bishop ကို c6 ကနေထုတ်မယ်ဒီ light square tower ကိုလည်းအနေနဲ့သင်းအပြူရဲ့ king side ကို pressure ပေးမယ်အဲ့လိုဆက်ကစားလို့ရှင်နှက်ကနဲလေးမစိုးစလောက်လေးပါလောက်ပါတယ်ဖြူကနဲတော့ passive ဖြစ်ပြီးတော့အနေနဲ့တိုက်စစ်တွေကိုထောက်ချောက်ကူကန်နေရမှာပါပေါ်ပြန်ကြည့်မယ်ဆိုရင်တော့ဒီနေရာမှာနှက်က d4 တက်ပြီးတော့ပြျောက်ချင်းလဲမခံအောင်လုပ်ဖို့ခွင့်ရလွတ်သွားပါတယ်ပြျောက်တဲ့ b2 ဆိုပြီးတော့ the square ပြျောက်တွေကိုအောက်လဲပြတဲ့အဲ့ခါကျတော့အကောင်တွေလဲထုတ်ပြီးတော့လုံးဝ equal ဖြစ်သွားပါတယ် rook takes e8 check ပြျောက်တဲ့ e8 knight takes b2 ဒီနေရာလေးမှာပဲ dynasty နဲ့ sugador တို့ကတရေလုပ်ဖို့အတွက်သဘောတူခဲ့ကြပါတယ်စကားစားလဲဒီပွဲကတရေကြမှာပါ။ဘာလို့လဲဆိုရင်ကွင်းဆိုင်မှာပုံလေးကောင်၊ကင်းဆိုင်မှာပုံသုံးကောင်၊ပုံစထရက်ချာချင်းကတူလောက်ပါပဲ။ဂျန်ခဲ့တဲ့ကောင်တွေကလည်းတူပဲဖြစ်ပြီးတော့အန်ဂိမ်းမှာတာရအောင်လုပ်ဖို့တော့ကမလွယ်ပါဘူး။ Steinitz နဲ့ Sugador ရဲ့ The First World Chess Championship 886 Match ရဲ့ Game 8 Review Season လေးကိုတော့ဒီနေရာလေးမှာပဲရက်လိုက်ပါမယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။